ထိုင်းနိုင်ငံဘန်ကောက်မြို့ကဆီယမ်ပါရာဂွန်ဇေဝဲစင်တာအတွင်းပစ်ခတ်မှုမှာသေဆုံးခဲ့တဲ့မတ်မိုးမြင့်ရဲ့ဇာပနာကိုလာမယ့်အောက်တိုဘာလ9ရက်နေ့မှာပြုလုပ်သွားမယ်လို့နိဆက်သူတွေနဲ့မြန်မာတန်ယုံကပြောပါတယ်။သတင်းပြည်စုံကိုစိုးသူအောင်ကပေးပို့ထားပါတယ်ရှင်။ဘန်ကောက်မြို့ကိုထိတ်လန့်စေခဲ့တဲ့ဆရမ်ပါရာဂွန်ဇေဝဲကုန်းတိုက်ထဲကတနက်ပစ်ခတ်မှုမှာသေဆုံးခဲ့ရတဲ့မတ်မိုးမြင့်ရဲ့ရုပ်အလောင်းကိုရဲဘက်ကစစ်ဆေးပြီးလို့သူ့ရဲ့လုံဖော်ကင်ဘက်တွေကအောက်တိုဘာ4ရက်နေ့မှာထုတ်ယူလာခဲ့ပြီဖြစ်ပါတယ်။အောက်တိုဘာ5ရက်နေ့မှာတော့သူမရဲ့ရုပ်အလောင်းကိုဘန်ကောက်မြို့ကနော်ထရီပူရီခိုင်ပကလီမြို့နယ်ဘန်ဘူးရက်ကွက်ကဘုံကြောင်တစ်ခုကိုပို့ဆောင်ထားပြီးတော့လာမဲ့တလင်းလာနေ့အောက်တိုဘာ9ရက်နေ့မှာတကြုံမယ်လို့နီးဆက်သူတွေကပြောပါတယ်။ကျွန်တော်လောင်းပေးသားတော့ဒီကျွန်တော်သူတို့ဆိုင်ဟိုအယူရရောဒီမှာ9ရက်ထားဝယ်ဒီတကြုံမှာကဒီတလင်းလာနေ့မှာဘာလဲရေချင်တော့မနေ့ကခဏပဲသွားရရေးပြန်လာရကျွန်တော်တို့ကအလုပ်နဲ့လေးမှာအလုပ်ကဟိုအဖြစ်လို့သူ့လုပ်ဖို့ကြိုင်ပဲတင်နေပဲအထားလိုက်တယ်ကိုရဲကျွန်တော်အလုပ်အခြေပေါ့အခြေရပဲပြင်ပြပေးရမှာလို့သဘာနာလေးပါရတယ်အခုလုံးအခြေရပဲတာဝန်ယူဒီပြောဆိုချက်တွေပေါ်မြန်မာတန်ယုံဘက်ကလည်းဟုတ်မှန်ကြောင်း DVV ကိုအတည်ပြုပါတယ်ထိုင်းသတင်းတွေအရတော့တိတ်ဆုံးသူ2ယောက်ထဲကတရုတ်နိုင်ငံသူဟာကြီးစံတစ်ချက်နဲ့မတ်မိုးမြင့်ကိုကြီးစံ3ချက်ထိမှန်ပြီးတိတ်ဆုံးခဲ့ကြရတာလို့ဆိုပါတယ်တနက်ကြီးခဲ့ရတယ်ဒီကနေ့ကျွန်တော်အသေးစိတ်တော့ထားဖို့ Yes fan ကိုတောင်းတာတော့ Yes fan မပြီးသေးဘူးပေါ့နော်တိတ်ဆုံးခဲ့ရသူ2ယောက်တွင်နင်းနာကြီးအဖြစ်တယောက်ကိုထိုင်းဘတ်ငွေ2သိန်းစီပေးမှဖြစ်ပြီးတခြားထိခိုက်ပျက်စီးမှုတွေအတွက်လည်းစစ်ဆေးပြီးတော့နင်းနာကြီးပေးဆောင်သွားမယ်လို့ထိုင်းတရားရေးကဆိုပါတယ်နင်းနာကြီးကိစ္စရက်တွေနဲ့ပတ်သက်လို့သွေးဆုံပြောဖို့ရှိသေးတယ်လို့မြန်မာတန်ယုံအရာရှိကပြောပါတယ်ဟုတ်တယ်နေရတော့အမျိုးမျိုးပဲတက်ကြာတယ်ဒါပေမဲ့တရားရေးနဲ့ကျွန်တော်တွေ့ဆုံပြောအောင်ပေါ့ကျွန်တော်စီကသူ့ဟိုတရားရေးနဲ့တွေ့ပြီးတိုင်းမှာဆက်ဆံရတယ်သူလည်းအဲ့ဒါကျွန်တော်တို့အဆုံးပြီးပြုလုပ်ရမှာလေမြန်မာတန်ယုံအရာရှိတွေနဲ့ထိုင်းတရားရေးတာဝန်ရှိသူတွေဘယ်အချိန်ဘယ်နေရာမှာတွေ့မယ်ဆိုတာကိုတော့မသိရသေးပါဘူးဒါပေမဲ့မြန်မာတန်ယုံအနေနဲ့နှီးဆက်သူတွေနဲ့အမြဲချိတ်ဆက်နေပြီးကူညီစရာရှိတာတွေကိုဆက်လက်ကူညီပေးမယ်လို့ဆိုပါတယ်ပုံမှန်ဆိုရင်နင်နာကြီးကိုသကောင်စင်းထဲမှာပါတဲ့မိသားစုဝင်ကထုတ်ယူရတာဖြစ်ပေမဲ့ထိုင်းအထိလိုက်မလာနိုင်ဘူးဆိုရင်အမေဖြစ်သူအတွက်မြန်မာတန်ယုံကဘယ်လိုဆောင်ရွက်ပေးမလဲဆိုတာစောင့်ကြည့်ရမယ်လို့ထိုင်းမြန်မာမဟာမိတ်ဖောင်ဒေးရှင်း TACDB ရဲ့ဒါရိုက်တာဦးမြင့်ဝေကသုံးသပ်ပါတယ်။အဲဟုတ်ဆိုရရဆိုပြည်နယ်တို့ကြီးကပန်းနဲ့တိတ်ပေါ့။နော်အတုပပူဇော်စေကတော့ဘယင်ကထုတ်ပြီးတော့ပြောထောက်ပါနေလို့ပြော။သူကလုပ်ငန်းဝင်မှာလုံးလုံးကြီးပြတ်သက်ပါတယ်။အဲ့ Social Security ရဲ့ရမုံရဲ့ရိုကြီးသူအထက်ထားတယ်ပြနေတော့လုပ်ငန်းရှင်စားတောက်ဆိုင်လုပ်ငန်းပိုင်ရှင်တွေကအဲ့ Social Security လုံးမပေးကြောက်ပြီးကြ။ဒါအပြင်ပြစ်ခတ်မှုကြောင့်တေဆုံခဲ့ရသူရဲ့ဇာပနာကိုပြစ်မှုကျူးလွန်သူလူငယ်ရဲ့အုတ်ထင်းသူတွေတယောက်မှလာရောက်တာမရှိသလိုတရားဝင်တောင်းပန်တာလည်းမတွေ့ရသေးဘူးလို့ထိုင်းသတင်းတွေကဆိုပါတယ်။ဘန်ကောက်ကဆရမ်ပါရာဂွန်ကုန်းတိုင်းမှာပြီးခဲ့တဲ့အောက်တိုဘာ3ရက်ကပြစ်ခတ်မှုကြောင့်တေဆုံတန်ရရသူတွေနဲ့ပတ်သက်ပြီးထိုင်းဝန်ကြီးချုပ်စေထာထဝီစင်ကသူ့ရဲ့ကိုယ်ပိုင်လူမှုကွန်ရက် Twitter မှာဝန်ထမ်းကြောင့်ထုတ်ဖော်ရေးသားခဲ့ပါတယ်။အဲ့လိုရေးသားရမှာတရုတ်တန်အမတ်နဲ့ဆက်သွယ်ခဲ့ကြောင်းထိုင်းနိုင်ငံကိုအလေလာရင်တည်ဆုံဒဏ်ရာရခဲ့တဲ့တရုတ်နိုင်ငံသားတွေရဲ့မိသားစုနဲ့ထပ်တူဝန်ထဲကြောင့်ဆိုထားတာပါဝန်ကြီးချုပ်ရဲ့အဲ့ဒီရေးသားချက်မှာတည်ဆုံခဲ့ရတဲ့မြန်မာအလုသမာမမိုးမြင့်နဲ့ဒဏ်ရာရခဲ့တဲ့လာအိုအလုသမာတို့အတွက်ဝန်ထဲကြောင့်မဖော်ပြမိတာကြောင့်ထိုင်းလူမှုကွန်ရက်သုံးဆွဲသူတွေကဝေဖန်နေကြပါတယ်ပြစ်မှုကျွလွန်သူလူငယ်ကိုထိုင်းရဲဌာနကပုံမှန်5ခုနဲ့ဆွဲချက်တင်ထားပြီးဒီလူငယ်ကိုအွန်လိုင်းကနေတနက်ရောင်းပေးခဲ့တဲ့သူကြီးစံရောင်းပေးတဲ့သူတနက်ပြစ်လေ့ကျင့်ပေးသူတွေတဲက2ယောက်ကိုလည်းထပ်ပြီးတော့ဖမ်းမိထားကြောင်းဆိုပါတယ်။ဒါပေမဲ့လွတ်မြောက်နေတဲ့နောက်ထပ်တယောက်ကိုလည်းဖမ်းရန်ထုတ်ထားတယ်လို့ Thai PBS သတင်းမှာဖော်ပြထားပါတယ်ခင်ဗျာ။ကျွန်တော်စိုးသူအောင်ပါ။